ကိုဗစ်နဲ့ဒီယောဂပို့ကုဆက်ပြန်နေမှုမှာကာကွယ်ဖို့အတွက်ပိတ်ထားတဲ့မန္လီဈေးကြုံတော်အပါဝင်ဈေးကြီးတွေအားလုံးမဏ္ဍပြံကစပီပြက်လဲဖွင့်လှစ်ခွင့်ရပြီဖြစ်ပါတယ်ဈေးကြုံတော်မင်းမြမာပလာဇာယေရနာဘုံဈေးများမှာရှိတဲ့ဈေးရုံအားလုံးပြက်လဲဖွင့်လှစ်ခွင့်ရမှာဖြစ်ပြီးကိုဗစ်ကာဝဲရေးနဲ့ပတ်သက်ပြီးအပြေဝလိုက်နိုင်ရမှာဖြစ်တယ်လို့မန္လီမြို့တော်စီပင်ကတာဝန်ရှိသူတော်ဦးကပြောပါတယ်ဈေးရုံအတွင်းနေရာတွေမှာလေဝင်လေထွက်ကောင်းဖို့ ဈေးတဲ့ဈေးဝယ်တွေသွားလိုက်ရမှာထ widetilde နီးကပ်မှုမဖြစ်စေဘို့ရှောက်လဲနေရာတွေမှာကုံပစ္စည်းတွေမထားဘို့စိုက်တိုင်းမှာလက်သက်သေးရုပ်တွေထားဘို့ဈေးဝယ်တွေကိုဆိုင်ရှင်ကအစာတောင်းတဲ့ဆိုင်ထိုင်အဲ့ခံခြင်းမပြုဘို့ကုံအမှားစာတွေကိုဖုံးတဲ့လက်ခံပြီးကုံပစ္စည်းတွေကိုအိမ်ဒါမှမဟုတ်ဂိုထောင်တွေကထုတ်ပေးပြီးဈေးဆိုင်ကိုရုံငန်းတပ်ဖွဲ့အုံပြူပြီးရောင်းဝယ်မှုပုံစံအစ်စ်ကိုစတင်ပြောင်းလဲဖို့ ਨੇ စျေးမကြီးဝန်ကြီးဌာနကထုတ်ပြန်ထားတဲ့တတ်မှတ်ချက်များစတဲ့အချက်တွေကိုလိုက်နာရမှာဖြစ်ပါတယ် သက်သက်စည်းကမ်းချက်တွေကိုလိုက်နာမှုမရှိရင်တော့ဆိုင်တွေကိုဖွင့်လင့်ရောင်းချခွင့်သုံးရက်ပိတ်ရမှာပါ။မေလ16ရနေ့ကစတင်ပြီးဖြေလျှော့မှုတွေထဲမှာစီပင်သာယာလက်အောက်မှာရှိတဲ့ဈေးပေါင်း42ဈေးကိုပြန်လည်ဖွင့်လှစ်ခွင့်ပြုခဲ့တာဖြစ်ပါတယ်။မင်းအပြန်ဆိုရင်တော့ဈေးကြီးတွေအလုံးဖွင့်လှစ်ခွင့်ရပြီဖြစ်ပါတယ်။မန်နလီမှာကိုဗစ်ပိုတွေ့ရှိသူ၃ဦးရှိခဲ့ပြီးအဲ့ဒီ၃ဦးစလုံးရောဂါပျောက်ကင်းလို့ဈေးရုံကနေဆင်းခွင့်ရခဲ့တာပါ။